ဒီနေ့ဆိုရင်ပြည်တော်စုတမနာမြန်မာနိုင်ငံတော်နိုင်ငံတော်တမနာဦးသိန်းစိန်ဒီနေ့ညနေပိုင်းမှာနိုင်ငံတော်တမနာအိမ်တော်၌နိုင်ငံတော်ဒီနေအေဂျင်စီနှင့်ပတ်သက်သည့်မိန့်ခွန်းပြောကြားခြင်းတည်ငြိမ်ဆုံးလေမှာ အဲ့ဒီမိန်ကုန်းအပြည့်စုံပါချက်ကနေရတာပါဒီကပြည်သူများနဲ့မြေပေါ်မှာများအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြသည်ကြောင့်ဆုမောင်းတောင်းရင်နှုတ်ခွန်းဆက်တာပါတယ်မိဘပြည်သူများသိရှိပြီးဖြစ်တဲ့အတိုင်း2022ခုနှစ်မေလ27ရက်နေ့ကဖြစ်ပေါ်ခဲ့တဲ့ ရခိုင်ပြည်နယ်ကျောင်းမှာဖြစ်စဉ်ကိုခြေခံပြီးရခိုင်ပြည်နယ်အတွင်းမတည်ငြိမ်မှုများအကြမ်းဖက်မှုများပုံမှန်ကျပြတ်စွာဖြစ်ပေါ်လာပါတယ်။ဒါကြောင့်ဒီအခြေအနေဟာဘာသာရေးအဖွဲ့အစည်းများဘာသာရေးခေါင်းဆောင်များနိုင်ငံရေးပါတီများအပါအဝင်ကျွန်တော်တို့အားလုံးစည်းစည်းလုံးလုံးနဲ့ပြည်ပြည်ဝိုင်းဝန်းထိန်းသိမ်းဆောင်ရွက်ကြမယ်အနေထားကို ရောက်ရှိလာတယ်လို့တွေ့ရပါတယ်။မိဘပြည်သူများခင်ဗျာကျွန်တော်ဦးဆောင်တဲ့ပြည်တော်စုအစိုးရအဖွဲ့အနေနဲ့နိုင်ငံရေးအုပ်ချုပ်ရေးတောင်းများကိုတာဝန်ယူခဲ့ခြင်းအစားဖြင့်မိဘပြည်သူများရဲ့လူဝင်ဆန္ဒနှစ်ရပ်ဖြစ်တဲ့တင်းငင်းအေးချမ်းရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးရေးတနည်းအားဖြင့်ပြည်သူများရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးရေးကိုအဓိကထားပြီးနိုင်ငံရေးနဲ့စီးပွားရေးပြုပြင်ပြ
ပြည်သူလူထုကိုအခြေပြုတဲ့ပြုရင်ပြောင်းလဲမဟာပြူပါဘူးဒုတိယအဆင့်တက်လှမ်းပြီးတော့ကျူဟန်ဆောင်ရွက်နေပြီဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာရှေ့အဆင့်ဆက်ကပင်ကွဲပြားတဲ့ဘာသာရေးကိုယ်ပိုင်ယုံကြည်မှုတွေရှိခဲ့ပြီးမယ်နဲ့မြန်မာနိုင်ငံတွင်အချင်းချင်းပြန်လှန်လေးစားမှုချစ်ချင်ရင်းနှီးမှုများနဲ့အတူတကွာရှင်တွဲနေထိုင်လာခဲ့ကြတဲ့အစဉ်အလာကောင်းတဲ့သမိုင်းကြောင်
ลุงเลสว่าพอทุกเจ้าสุเวนลุงเลสว่าพอสิเวนลุงเลสว่ากู้ก็ยุ่งจีเวนสั่งสิเดนั่งงานน้ำเนี่ยมูลค่าคุยเนี่ยวูพอสิบเอ็ดเชียงอุบลนี่นี่ข้างซ้ายยาสีนั่งยาสีอันอุบลนี่อุบลนี่เดียวเพียงเสียงพิเศษอภิปรายทางที่กำเดาพอสามยาปีเดียสี่นี่บ้างมีว่าปีกุญยาเข้าเข้มยาแจ้งน้ำยาลุงอาเชียงยาว ก็เป็นอย่างส่งเนี่ยตั้งแต่ยังเป็นเชียวพี่เชียงส่งไปปุ๊บจันทรุสุวรรณมาพี่ว่าดาวเหนือสีแดงจันทรุขันยุทธาวันจันทรุสุวรรณนี่นั่นแหละแต่ครั้งที่นั้นเป็นมาตีนี้มุกจำพังหัวเนี่ยพี่บอลอะไรเชียงอาซาพี่บอลอย่างนี้ยามยามมาชัดเจนตีนี้อีจันทร์ตัวจูบังสามยุคเข้ามาอะไรรู้ จะใช้สักพี่บอลในวันที่เดียร์ยามยามมาเลยสักพี่บอลอะไรยังไม่ใช่หรอพี่เขยบอกอะไรพี่สาวเรื่องพี่เปลี่ยนยี่ยี่บอลจุดเด่นสี่มันเป็นเส้นมุดได้แล้วด้วยสองยกเข้าไปพี่สี่เนี่ยสองยกมุดชิ้นนี้เนี่ยที่ใกล้สองชั่วโมงชิ้นนี้เนี่ยบุเลยมีว่าพี่กูเนี่ยชิ้นนี้เดี๋ยวนี้ชาบีอ่ะติดไปเลยสิบอลจันทร์นี่นั่นแหละ ที่พิเศษเนี่ยพี่ก้อนสิงห์เป็นมีว่าพี่ตุ้มยาทำเช่นนี้ยากกว่าเช่นนี้พี่เจ้าบุสิ่งนั้นเลยเช่นนี้ไอ้ยาเจ็บเจ็บอะไรเนี่ยมาชิ้นไหนอยู่อยู่ซาเรตตัวละก้อนมีว่าพี่ตุ้มยาสิ่งต่อการมาพิเศษเลยตัวละก้อนจะเข็นกันเช่นนี้พี่เจ้าเนี่ยมาพิเศษอะไรพี่บ้างตัวละเว้ยจังหวะกูยังนี่ยากกว่าสิ่งเดียวมาจำเป็นสามยามมุ่งยา อาจารย์พยายามเปลี่ยนเส้นจูบมุมยาถ้ามันปวดหลังก็ได้ไปอุบัติเหตุนี้ทิ้งทิ้งกาวมุมยา
ဒီချင်းနေများရမိဘပြည်သူများကပါတိရှိပေါင်းဝင်ပူးပေါင်းဆောင်ရွက်ဖို့လိုအပ်လာပြီလို့ယူဆတဲ့အတွက်ဒီကနေ့မိဘပြည်သူများကိုယခုလိုရှင်ရပြောကြရင်ဖြစ်ပါတယ်မိဘပြည်သူများခင်ဗျာလက်ရှိရခိုင်ပြည်နယ်အတွင်းမှာဖြစ်ပေါ်နေတဲ့ဖြစ်စဉ်များဟာဘာသာရေးနဲ့လူမျိုးရေးကိုအခြေခံပြီးမကျေနပ်မှုမုန်းတိမှုလက်စားချေလိုမှုတွေကို ရှိရန်တင်လုံဆောင်ဆောင်ရွက်မှုများကြောင့်မိမဲ့စရိုက်လောက်ရများကျေပြကြီးမားလာတာဖြစ်ကြောင်းတွေ့ရှိရပါတယ်ဒီလိုလူမျိုးဆွဲဘာသာဆွဲတွေကိုရှိရန်တင်ပြီးမဆုံးနိုင်တဲ့မုန်းတိမှုတွေလက်စားချေလိုမှုတွေမိမဲ့စရိုက်တွေကိုရှိရန်တင်လေတစ်ဖက်နဲ့တစ်ဖက်အပြားလမ်းအကြမ်းဖက်တပ်ဖြတ်နေကြမယ်ဆိုရင်ရခိုင်ပြည်နယ်တွင်သာမကပုံမူကျေပြပွားများလာစေနိုင်တဲ့အန္တရာယ် ရှိပါတယ်တခြားသောအမှောင်ပြောကများလဲပါဝင်ဘုကနိုင်နိုင်ပါတယ်ဒီလိုသာဖြစ်လာခဲ့ရင်အပင်ကူးပြောင်းသာသာရှိတဲ့ကျွန်တော်တို့နိုင်ငံရဲ့တည်ငြိမ်အေးချမ်းရေးဒီမိုကရေစီပေါ်ဆောင်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအပေါ်ပြင်းထန်တာထိခိုက်ဆုံးရှုံးမှုတွေဖြစ်ပေါ်လာနေသေးတာကိုမိဘပြည်သူများအားလုံးချူပရိထားကြစေချင်ပါတယ်ကျွန်တော်တို့အစိုးရအနေနဲ့ ချက်ခဲ့ပြီးတဲ့ကိစ္စအပြီးအပေါ်မှာဥပဒေနဲ့ညီဖြစ်ရှင်းဆောင်ရွက်သွားမှာဖြစ်တယ်လို့ဒီလိုဖြစ်စဉ်ဖြစ်ရမျိုးတွေနောက်ထပ်ဖြစ်ပေါ်ရအောင်လဲဒီဇယ်ဥပဒေစီမင်းစည်းကမ်းများနဲ့ဆက်လက်ကြထိန်းသိမ်းဆောင်ရွက်သွားပါမယ်ဒီဖြစ်စဉ်များမှာနိုင်ငံဆုံးရှုံးခဲ့ကြတဲ့လူများအတွက်လဲတရားမျှတမှုရှိအောင်အလေးထားဆောင်ရွက်သွားမှာဖြစ်တယ်လို့အားလုံးကတော့ရကြည်ကြည်ထားပြီးအဆန
ဒီနေ့အကြံပေါ်ပုံမကျပြဖြစ်ပေါ်လာရင်မရှိအောင်အရေးတရားကို